လမ်းတရာအကြောင်းနဲ့နိဗ္ဗာန်အကြောင်းဒီနှစ်ခုကဆက်ဆက်နေတာဖြစ်လို့လမ်းတရာရှိတာတန်တရာရှိတယ်လို့တန်တရာကထွက်ရလွမြောက်ရနိဗ္ဗာန်ဆိုလည်းရှိဘုရားဘာသာမှာတော့တန်တရာနဲ့နိဗ္ဗာန်လို့ပါဠိစာပေမှာတန်တာရနဲ့နိဗ္ဗာန်တန်တာရရဲ့အကြောင်းကိုအနမတေကောယံဘိခွေတန်တာရောလို့အနမတေကတုတ်တံမှာတန်တရာအကြောင်းကိုဟောပြောခဲ့တာဖြစ်တယ်ပေါ့ဘာသာတိုင်းဘာသာတိုင်းမှာတော်တော်များများကတန်တရာရှိတယ်လို့လမ်းဆုံးပတ်တိုင်းနိဗ္ဗာန်ဆိုလည်းရှိကြတယ်သို့သောအခေါ်တော့အတူကြောင်နိဗ္ဗာန်ကိုမောက္ခဆိုတဲ့အသုံးနဲ့လည်းသုံးတယ်လွတ်မြောက်ခြင်းဆိုတဲ့အိဗယ်။အဲ့တော့ဘုရားဘာသာမှာတော့တန်တာရနဲ့နိဗ္ဗာန်ဥပ္ပိုလ်မြန်မာလူတန်တရာနဲ့နိဗ္ဗာန်ဒီနှစ်ခုမသားနာလဲဖို့လိုတယ်ပေါ့တန်တရာဆိုရပါလေတို့ပြောလို့ရှင်တန်တရာဆိုရာခန္ဓာတို့ရဲ့ဖြစ်စဉ်ခန္ဓာကိုပဲအကျဉ်းချက်လိုက်တော့အာရဏဓာတ်တို့ရဲ့စဉ်စမပြတ်တဲ့ဖြစ်စဉ်တစ်ခုကိုတန်တရာလို့ခေါ်တာလေပတ်ပြီးတော့ဖြစ်နေတာဖြစ်ပေါ်လာလိုက်ပျောက်ွယ်သွားလိုက်ဖြစ်ပေါ်လာလိုက်ပျောက်ွယ်သွားလိုက်နဲ့ဒုရယတဏမှာခန္ဓာငါးပါးသည်ဖြစ်ပေါ်လာလိုက်ပျက်စီးသွားလိုက်ဖြစ်ပေါ်လာလိုက်ပျက်စီးသွားလိုက်တနည်းအားဖြင့်ပြောရင်ဘဝမှာမွေးဖွားလိုက်သေဆုံးလိုက်မွေးဖွားလိုက်သေဆုံးလိုက်နဲ့အဲ့ဒီစဉ်စမပြတ်တဲ့ဖြစ်စဉ်ကြီးကိုတန်တရာလို့ခေါ်တာပဲတန်တာရပြောင်းလဲနေတဲ့ဖြစ်စဉ်ကြီးသာဝရပြောင်းလဲနေတဲ့ဖြစ်စဉ်ကြီးလို့သူပြောတာအဲ့ဒီသာဝရပြောင်းလဲနေတဲ့ဖြစ်စဉ်ကြီးဟာအနည်းကင်းသလားလို့ဆိုတော့ဘယ်အနည်းကင်းမှာတော့ဥချင်းနာချင်းသိချင်းဆိုတဲ့ရှင်ဒုက္ခတွေနဲ့အ ਨੇ ဆုံးရင်ဆိုင်ကြရတာဖြစ်တယ်ပေါ့လူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်ပြမာပဲဖြစ်ဖြစ်ဝေဖွာလာပြီးနောက်ဥခြင်းနာခြင်းသိခြင်းနောက်ဆုံးမှသိဆုံးခြင်းဆိုတာတော့မလွဲမသိရင်ဆိုင်ကြသာဝရတည်မြဲတဲ့ဘဝရဲ့ဆိုတာမရှိဘူးဒါကမရှောင်လွဲနေတဲ့ဒုက္ခဘက်ကရှုတော့ငါပြောတာမသာနားလည်ရမှာတော့တန်တရာထဲမှာအဆိုးဆုံးဒုက္ခဆိုတာလဲကြုံခဲ့ပြီးပြီအကောင်းဆုံးချမ်းသာဆိုတာလဲခံစားပြီးပြီအဆိုးဆုံးနဲ့လဲကြုံတွေ့ရတာပဲအကောင်းဆုံးနဲ့လဲပဲကြုံတွေ့ရတာမြတ်စွာဘုရားကိုယ်တိုင်ကအနမတေကဒေသနာမှာအဆိုးဆုံးကြုံတွေ့နေတဲ့ပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့ဒီလိုရှင်လျားလာတဲ့တန်တရာကြီးမှာငါလည်းပဲကြုံတွေ့ပြီးရယ်လို့စဉ်းစားလိုက်ပါချမ်းသာဒုက္ခခံစားနေတဲ့ပုဂ္ဂိုလ်တွေ့ရင်လည်းဒီလိုရှင်လျားတဲ့တန်တရာကြီးမှာငါလည်းချမ်းသာဒုက္ခကိုခံစားဘူးတယ်31ဘုံမှာအနာဂတ်ပုဂ္ဂိုလ်ဒီသာဖြစ်နိုင်တဲ့သုဒ္ဓဝါဒ5ဘုံအဲ့ဒီသုဒ္ဓဝါဒ5ဘုံကလွဲ့ရင်ကျန်တဲ့ဘုံတွေမရောက်ဘူးတဲ့ဘုံဆိုတာမရှိဘူးလူတိုင်းလူတိုင်းဟာရောက်ဘူးတဲ့ဘုံတွေကြီးပဲမ
သေးဘူးတဲ့နေရာဆိုတာလည်းမရှိဘူးမရောက်ဘူးတဲ့နေရာဆိုတာလည်းမရှိဘူးမစားဘူးတဲ့အစားဆိုတာလည်းမရှိဘူးဘုရားရှင်လေးရတဲ့တန်တရားကြီးတဲ့မှာအတွေ့အကြုံတွေကဘာမှစုံနေလို့မဖြစ်ဘူးတဲ့သတ္တဝါဆိုတာလည်းရှိမှာမဟုတ်ဘုရားရှင်လေးရတဲ့တန်တရားကြီးမှာအချင်းချုပ်ပြောလိုက်မယ်ဆိုရင်ဒုရတွေဟာအဆိုးဆုံးဒုက္ခကိုလည်းခံစားဘူးတယ်အကောင်းဆုံးချမ်းသာကိုလည်းခံစားဘူးတယ်ဘယ်ရမှတန်တရာထဲမှာတည်ပြဲတာမဟုတ်ဘူးအခုလို့ကိုဗစ်ယောဂါဆိုတာလူတွေကိုသိစေတတ်တဲ့ယောဂမျိုးဟာဒီခေတ်ဒီကမ္ဘာမှာသာပေါ်တယ်လို့ထင်ကောင်းထင်မိလိမ့်မယ်ဒီရဆုံးတဲ့ယောဂမျိုးတွေလည်းပဲပေါ်ခဲ့တာဖြစ်မယ်။ယသောယံလက်ထက်ကတော့အခေါ်ရင်းသာမတူတာအဟိဝါဒရောဂဆိုတာရှိတယ်။အဟိဝါဒရောဂဆိုတာအတိပဲဖွင့်တော့မာရိဖြာတိတဲ့။မာရိဖြာတိဆိုတာသိစေတဲ့ယောဂလို့ပြောတာ။အဲ့ဒီယောဂဆိုရင်သက်ရှင်တဲ့လူမရှိဘူး။အဲကိုပဲကုသခံရရင်သိဆုံးရတယ်ဆိုတာအကုန်လုံးသိတာမဟုတ်အဲ့ဒီအဟိဝတ္တရောဂါဆွဲကတ်သွားရင်တော့အကုန်လုံးသိတာကြီးပဲပလိယောဂါတို့လိုအမှန်ဆိုးတဲ့ယောဂပြုအဟိဝတ္တရောဂါလို့ခေါ်တာဒါဖျားလက်ထက်ကလည်းကြုံခဲ့တာပဲအဲ့တော့လောကမှာတန်တရာတွေမှာမဖြစ်ဘူးတဲ့ဆင်းရဲဒုက္ခမခံစားဘူးတဲ့ဆင်းရဲဒုက္ခမတွေ့ကြုံဘူးတဲ့ချမ်းသာဒုက္ခဆိုတာမရှိဘူးလို့တရားဝန်လို့ပြောတာအဲ့ဒါရှင်နေရတဲ့တန်တရာမှာအတွေ့ကြုံနေလဲဆုံးလာပြီသို့တော်ဘာဖြစ်လို့တရားတွေဟာတလောက်ဆုံးတဲ့တန်တရာတွေမှာအချိန်ချင်းကြုံတော့လဲပဲသံဃာဘဝကိုတွေ့တာနေကြသလဲဆိုလို့ရှိရင်အဝိဇ္ဇာကဖုံးထားသည့်အတွက်ကြောင့်ဆင်းရဲဒုက္ခကိုမမြင်ဘူးချမ်းသာဒုက္ခကိုပဲမြင်တယ်ဒုက္ခဆိုရင်မြင်မြင်မေ့ပြလိုက်ကြပြီးတော့ချမ်းသာဒုက္ခဆိုရင်လူတွေကရှင်ထဲမှာဆွဲနေအောင်မှတ်ထားကြဒါကြောင့်ဘာနဲ့ဥပမာတူတော့ဆိုလို့ရှိရင်အစာစားလို့တဲ့ငါးတရဝဟာငမြားချိတ်ကိုတော့မမြင်ဘူးငါးစာကိုသာမြင်တယ်အဲ့လိုပဲပုထုဇဉ်နေ့အများစုဟာပြောစရာအာယုံကိုသာမြင်ပြီးတော့ခံရမဲ့ဆင်းရဲဒုက္ခတွေကိုမမြင်နိုင်ကြဘူးလို့ဆိုလိုတယ်နောက်ဆုံးမှမြင်နိုင်သောမြင်နိုင်အောင်တောင်မှပဲခံစားလို့တဲ့လောဘဆိုးရဲ့တွန်ပါတွန်ပို့မှုကြောင့်ဖြစ်လျာဖြစ်စီတော့ဆိုတဲ့စိတ်မျိုးနဲ့လည်းပဲအာယုံငါးပါးကာမဂုဏ်တရားနောက်လိုက်ကြတာပဲလေအဲ့တော့လူရဲ့ဘဝဟာစဉ်းစားကြည့်စွန့်စားတယ်စွန့်စားတယ်အတွင်းချဆိုအသက်အသေးခံပြီးတော့စွန့်စားကြတယ်ဆိုတာပါနဲ့စွန့်စားတာတော့ဆိုရင်လောဘနဲ့စွန့်စားတာပဲအဓိကလောဘကဘလို့စွန့်ဆောင်နိုင်တယ်လဲဆိုတာရှိလောကမှာလူတွေဟာအသက်ကိုတွေ့တာတဲ့တဏှာကိုစီဝိတတာလို့ခေါ်တယ်စီဝိတအာတာအသက်ရှင်လို့တဲ့တဏှာဥစ္စာကိုရလို့တဲ့တဏှာကိုတဏှာသာလို့ခေါ်တယ်တဏှာကဥစ္စာအာသာအတွက်တာမှုရခြင်းမှုအဲ့ဒီနှစ်ခုတောင်မှပဲအသက်ရှင်နေတာနဲ့ဥစ္စာရလို့တာဒီနှစ်ခုရှင်ပြိုင်ပြီးတော့လာလို့ရှိရင်လူရည်စိတ်တွေဟာဘယ်ဘက်ကိုလေးပေးသွားတော့ဆိုရင်ဥစ္စာကိုရလို့မှုပဲလေးပေးသွားတယ်ဒါကြောင့်မို့စွန့်စားမှုဆိုတာပေါ်လာ။သိခြင်းသိဝိသိတရားဖို့အရေးကြီးတယ်ဆိုပြီးတော့
နော်အသက်ကိုစွန့်ပြီးတော့ဥစ္စာကိုရအောင်ယူချတာအဲဒီမှာအန္တရာယ်များလာပါတယ်ဆိုတော့ပင်လက်ခီးတွေဖြတ်တန့်ပြီးတော့သွားတယ်ပစ္စည်းဥစ္စာရအောင်ရှာတယ်ဒုတိယကမ္ဘာစစ်အတွင်းတော့မြန်မာနိုင်ငံမှာကျွမ်းကြီးနောင်လို့ခေါ်တဲ့လေမြအမဲကြီးနှစ်စင်းကအေယော်ဒီမြစ်ကိုအပေါ်နေပြီးအနိကပြန်ပြီးတော့စုံကြီးဆန်းကြီးနဲ့ပြစ်နေတာအဲ့ဒီကြားထဲမှာကိုပဲမြစ်ကျောင်းမှာလေလောင်းနေနဲ့ကုံသွဲနေကြတဲ့လူတွေရှိတယ်။လေမြန်သာကြားလို့ရှိရင်တနည်းအားမထိုးပုံသို့တော့အဲ့ဒီတဏ္ဍတံဘုံသာနေကြားထဲမှာပဲစီပွားဖြစ်အောင်ရှာနေကြတယ်။ဒါပါလဲလို့ဆိုတော့အသက်ကိုတွေ့တာတဲ့တဏ္ဍတဲ့ပစ္စည်းဥစ္စာကိုတွေ့တာတဲ့တဏ္ဍကအာချီးနေတယ်။အဲ့ဒါကြောင့်လိုပဲဘုရုရှင်တရားရည်အနေနဲ့ဆင်းရဲဒုက္ခကိုခံစားရမှကြောက်ပေမဲ့လို့ချမ်းသာဒုက္ခကိုပိုမဲ့မောတဲ့လောဘကြောင့်ဆင်းရဲဒုက္ခကိုခံနိုင်ရင်ရှိသွားကြတယ်အဲ့ဒါကြောင့်သတိကောင်းကြတယ်အတွင်းချစွန့်စားကြတယ်ဆိုတာအဲ့ဒါပဲနော်ချမ်းသာဒုက္ခကိုမဲ့မောတဲ့တဏှာကပိုချီမားနေတယ်ဒါကြောင့်လူတွေဟာစွန့်စားတာအသက်ကိုပမာဏပထားပဲနဲ့စီပွားဥစ္စာတွေရှာကြတယ်။တော့တန်တရားတွေမှာအဲ့ဒီအနေထားမျိုးတွေရှိတယ်ပေါ့။ဒါကြောင့်ဘုရားရဲ့ဆုံးမကိုရရှိထားကြတဲ့ဘုရားဘာသာဝင်သူတော်စင်နေအနေနဲ့ငါတို့တို့ဟာအဆိုးဆုံးကိုလည်းရင်ဆိုင်ပြီးကြပြီ။အကောင်းဆုံးချမ်းသာတွေကိုလည်းခံစားပြီးကြပြီ။တန်တရားထဲမှာမတွေ့ဘူးမကြုံဘူးဆိုတာမရှိတော့ဘူး။အဲ့တော့တို့တန်တရားကြီးတွေကနေပြီးတော့လွမြောက်အောင်ကြိုးစားမှဖြစ်တော့မယ်လို့ဒီလိုစိတ်ဆန္ဒပြင်းပြင်းပြပြရှိဖို့လိုအပ်လာတယ်ပေါ့။အဲ့တော့တန်တရားကကြံလွန်လာတဲ့တန်တရားကထွက်ဖို့ကြိုးစားလာလို့ရှိရင်ထွက်เสียလမ်းကြောင်းရောရှိရလားဆိုရှိတယ်။သွားเสียနေရာရောရှိရလားဆိုရှိတယ်။တခြားဘာသာတွေမှာလည်းမောခဆိုတာရှင်းပြထားတာရှိတယ်ပေါ့။ကောင်းကင်ဘုံမှာထာဝရဘုရားသခင်နဲ့ပေါင်းဆောင်ရတာဟာသူတို့အတွက်မောခပဲနိဗ္ဗာန်ပဲပေါ့။ဟိန္ဒူဘာသာအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဖန်ဆင်းရှင်ကြီးနဲ့သူဖန်ဆင်းလိုက်လို့အတ္တဆိုတာရရှိပြီးထို့ဖန်ဆင်းထားတဲ့ဒီအတ္တလေးဟာဖန်ဆင်းရှင်ကြီးနဲ့ပြန်ပြီးတော့ပေါင်းလိုက်လို့ရှိရင်ဒါမောက္ခပဲလွတ်မြောက်သွားခြင်းပဲလို့ဆိုတယ်သူတို့ကအတ္တကိုနှမျိုးခွဲထားတယ်ဖြန့်စင်းတဲ့အတ္တကတခုအဲ့ဒါကိုပရမတ္တလို့ခေါ်တယ်ပရမတ္တမလို့ခေါ်တယ်သူကဖြန့်စင်းလိုက်လို့တတဝအတိအသီးမှရှိတဲ့အတ္တကတခုအဲ့ဒီအတ္တတွေကြတော့အတ္တမံလို့သုံးတယ်ပရတ္တမံနဲ့အတ္တမံအင်္ဂလိပ်လိုတော့ဖြန့်စင်းရှင်ကို University Soul လို့ခေါ်ပြီးတော့ Universal Souluniversal soul လို့ခေါ်ပြီးတော့ဖြန့်စင်းတဲ့အတ္တတွေကိုတော့ individual soul လို့ခေါ်တယ်အဲ့ဒီ soul တစ်ခုပြန်ပေါင်းသွားခြင်းဒီပင်လေမောက္ခလို့သူတို့ကယူဆတယ်ပေါ့နော်မောက္ခဖြန့်စင်းရှင်ကြီးကကိုယ့်ကိုဖြန့်စင်းတယ်လို့သိလိုက်တာဒီပင်လေဝိစာဉာဏ်နဲ့သူတို့ကပြမဆိုတဲ့ဖန်ဆင်းရှင်ကြီးကြောင့်တိလိုက်လို့ရှင်ဝိဆာညာအဲ့ဒီပြမကြီးနဲ့ပြန်ပေါင်းဆောင်လို့ရှင်မောက္ခသူတို့တဲ့နိဗ္ဗာန်ပဲဒါအမျိုးမျိုးကြံစီကြတာပေါ့နော်တန်တရားရဲ့ဆိုးချိုးတွေကိုတော့ကောင်းချိုးဆိုးချိုးတွေကိုတော့ဘာသာတိုင်းကလက်ခံထားပြီးသားဖြစ်တယ်သို့တော့ထိုတန်တရားကလွန်မြောက်တဲ့လွမြောက်ပုံလွမြောက်နေသတ်မှတ်ချက်ကြတော့ကြွယ်ပြားချာနာတယ်။ယေရှုဘုရားကတော့
ဘုရားဘာသာရေးရွှင်ကြီးကိုးွယ်တဲ့မြတ်စွာဘုရားအနေနဲ့ကတော့တန်တရာကထွက်ပေါက်ဆိုတာကိုတွေ့တာမှုကင်းမှတန်တရာကထွက်ပေါက်ရမယ်ဆိုတာဟောပြောထားတာဖြစ်တယ်အဲ့တော့တွေ့တာမှုမရှိဘူးဟာအရေးကြီးဆုံးဖြစ်လို့နိဗ္ဗာန်ဆိုတဲ့စကားလုံးကိုပဲနိဝါဏတွေ့တာမှုကလွမြောက်ခြင်းဆိုတဲ့အဓိပ္ပာယ်နဲ့ပေးထားတာဖြစ်တယ်။တန်တရားနဲ့နိဗ္ဗာန်ခန္ဓာ၅ပါးတို့ရဲ့စင်စမပြတ်ဖြစ်နေတာကတန်တရားတွေ့တာမှုကလွမြောက်သွားရဖြစ်တဲ့အရာကနိဗ္ဗာန်လို့အဲ့တော့အဲ့ဒီနိဗ္ဗာန်ကိုဘာနဲ့သွားမလဲလမ်းစဉ်ရှိဖို့လည်းလိုအပ်တယ်။တန်တရားကထွက်ခြင်းလို့ထွက်ခြင်းနဲ့ဆန္ဒရှိအောင်တော့ဘယ်လိုထွက်ရမလဲဘာရီလုတ်ပြီးထွက်ရမလဲဘာနဲ့ထွက်ရမလဲဆိုတာဒါဟာအရေးကြီးတကြီးသိဖို့ဘုရားရဲ့ဆုံးမမှာတော့တန်တရားကထွက်ခြင်းဘယ်လိုထွက်ရမလဲဆိုတာလမ်းစဉ်နဲ့လှုပ်ထုံးကိုအတိအကျညွန်ပြဆုံးမထားတာရှိတယ်ပေါ့သို့တော့အဲ့ဒါလွယ်သလားလို့ဆိုမလွယ်ဘူးခက်ခဲတယ်နိဗ္ဗာန်ကိုသွားတယ်ဆိုတာဟာတန်တရာကနေနိဗ္ဗာန်ကိုသွားတယ်ဆိုတာရိုးရိုးရင်နေစီးပြီးတော့သွားလို့မရဘူးစီးသွားလို့ရတဲ့ရင်မျိုးကိုရှာရမှာဖြစ်တယ်ဒါကြောင့်မို့မြတ်စွာဘုရားကဓမ္မပဒပါဠိတော်မှာနာဟိဣတိဟိယာနေဟိကိစ္ဆေယအဂတံထိတံနိဗ္ဗာန်ကိုအဲ့ဒီမှာဟောထားတာအဂတထိတာဘယ်တော့မှမရောက်ဘူးတဲ့နေရာတဲ့တန်တရာထဲမှာတော့မရောက်ဘူးတဲ့နေရာဆိုတာမရှိဘူးသို့တော့လူတိုင်းမရောက်ဘူးတဲ့နေရာဟာဘာလဲလို့ဆိုရင်နိဗ္ဗာန်ပဲနာဟိဣတိဟိယာနေဟိကိစ္ဆေယအဂတံထိတံမရောက်ဘူးတဲ့အရာမျက်နှာကိုတဲ့ရှင်မြင်းစားတဲ့တန်တရာထဲမှာအသုံးပြုနေတဲ့ရင်းနေစီးပြီးတော့သွားလို့မရဘူးတဲ့ကနေ့ခေတ်မှာဆိုရင်လိမ်မြန်းတို့သင်္ဘောတို့မိယထာတို့ကားတို့ဆိုတာတွေနဲ့သွားလို့မရဘူးလို့ပြောတာနော်နာဟိဣတိဟိယာနိဟိဒီလိုလူတွေအသုံးပြုနေတဲ့ရှင်နေစီးပြီးတော့ဘယ်တော့မှမရောက်ဘူးတဲ့နိဗ္ဗာန်ကိုသွားလို့မရဘူးတဲ့ဒါဖြင့်သွားလို့ရတဲ့နေ့နေ့ရပါတော့ဆိုအတ္တနာအထတ္တနာသူထံတေနသွားလို့ရတာတော့မိမိကိုယ်တိုင်ကိုယ့်ကိုယ်ကိုဆုံးမလို့ရှင်ကျေးအောင်ကိုယ့်ကိုယ်ဆုံးမပြီးတော့ရှင်ကျေးသွားမှကိုယ်ရင်ထဲမှာအစိုးတရားတွေကုံကုံမှနိဗ္ဗာန်ဆိုရရောက်နိုင်တယ်တန်တော်တန်ဒီနခိစတိတကယ်ကိုလောဘဆိုတဲ့မယင်ခြင်းမှုတွေဒေါသဆိုတဲ့မယင်ခြင်းမှုတွေကိလေသာဆိုတဲ့မယင်ခြင်းမှုတွေအားလုံးအစိုးတရားတွေကိုဖယ်ရှားပြီးလုံးဝယင်ကျေးတဲ့အဆင့်ရောက်သွားပြီအဲ့ဒီယဉ်ကျေးတဲ့အဆင့်ရောက်တဲ့အနေထားနဲ့မှနိဗ္ဗာန်ဆိုတာသွားလို့ရမယ်အဲ့တော့ဒီလိုသွားလို့ရတယ်ဆိုတော့နိဗ္ဗာန်လွယ်လွယ်ကူကူနဲ့ရောက်သွားသလားပြောကြတယ်ဗောဝိသခာခုနှစ်နှစ်သမီးတရားလေးတပုတ်နာနာနားလိုက်တာနဲ့သောတာပန်ဖြစ်သွားတယ်သေးသနာတော်ဆုံးမှာလူထောင်ပေါင်းများစွာအကျွတ်တရားရသွားကြတယ်ဆိုဒီစာရိဖတ်ရရင်တော့နိဗ္ဗာန်ကိုအလွယ်လေးနဲ့ရောက်သွားတယ်လို့ထင်မိကြမှာပဲသိကြတယ်တကယ်တော့နိဗ္ဗာန်ရဖို့ဆိုတာအလွယ်ဘူးဝိသခာခုနှစ်နှစ်သမီးနဲ့တရားနာယုံနဲ့သောတာပန်ဖြစ်သွားတယ်ဆိုတာကဘာတသိကြအောင်ပါရမီတွေလုပ်ခဲ့ရတာဖြစ်တယ်ပေါ့ဂ
ကျင့်ခဲ့ကျင့်ခဲ့ကြံခဲ့အထုတ်ခဲ့ရတာလေ။နော်။ကတောဘုရားလက်ထက်မှာဆိုရင်ကိကိမင်းကြီးရဲ့သမီးတော်ခွန်ဘော်ထဲမှာဝိသခာပါခဲ့တယ်။အဲဒါကလည်းကျင့်ကြံကြုကိုအထုတ်ခဲ့ရတယ်။ဘဝမှာကျင့်ကြံကြုကိုအထုတ်မှုမြောင်းများစွာဆောင်ရွက်ပြီးတော့မှကဘာတသိန်းဆိုတာနဲရမဟုတ်။ကဘာတသိန်းဆိုတာဘဝတသိန်းကိုပြောတာမဟုတ်ဘူး။ဘဝကရေချီတန်းချီမကအများကြီးဘဝပေါင်းများစွာရင်းနှီးပြီးတော့မှနိဗ္ဗာန်ရလို့အလွယ်တကူနဲ့ရတာမဟုတ်ဘူးလို့သူဆိုအောင်ရောရသောပြတိတိလင်းနေဟောတာရှိတယ်နာယိတံတိတိလမာရပါတဲ့နာယိတံအပိနသာမတာနိဗ္ဗာန်မတိကံတ္တဗံတပ္ပဒုက္ခပမောစနံတပ္ပဒုက္ခပမောစနံဒုက္ခအလုံးကလွတ်မြောက်သွားတဲ့နိဗ္ဗာန်ဆိုတာရဖို့အတွက်တဲ့နာယိတံတိတိလမာရပတင်းတင်းကျင်းကျင်းမဟုတ်ဘဲနဲ့ပေါ်ပေါ်ရော့ရော့အလုံးလုံးုံနဲ့မရောက်နိုင်ဘူးဘောဘောလောလောဝိရိယမျိုးနဲ့မရောက်ဘူးတဲ့။နာယိရံအပိနသာမတာ။စိတ်တည်းအနည်းငယ်လေးနဲ့လည်းနိဗ္ဗာန်မရောက်နိုင်ဘူးတဲ့။စိတ်တည်းအပြည့်ဝနဲ့မှနိဗ္ဗာန်ရောက်နိုင်တယ်။နာယိတံတိတိလမာရပါ။တောသောယောသောဘောဘောယောနေထိုင်ုံနဲ့နိဗ္ဗာန်ဆိုမရဘူး။အပိနသာမတာ။ဆိုရင်တတိနည်းနည်းလေးနဲ့လည်းနိဗ္ဗာန်ဆိုမရောက်ဘူးတဲ့အဲ့ဒီနိဗ္ဗာန်ရောက်မှဒုက္ခခတ်သိမ်းကလွတ်မြောက်မှာဖြစ်တယ်။အဲ့ဆိုပြအဲ့ဒါလို့ဟောထားတာ။အဲ့လိုဟောထားတော့နိဗ္ဗာန်ကိုလွယ်တူနဲ့ရောက်တယ်ဆိုတာမဟုတ်ဘူး။ဘုရားမကြိုးစားရမယ်။တန်တရားဆိုတာကရေစုံခရီးနဲ့တူတယ်။နိဗ္ဗာန်ဆိုတာရေစံခရီးပဲဖြစ်တယ်။အဆုံနဲ့အဆံဆိုတာဟာအဆံဟာကျုပ်ကအထုတ်ကြရတာပဲအဆုံဆိုတာတော့အသာလေးမျောချယုံနဲ့ပဲရှောက်သွားတာဖြစ်တယ်ကျုပ်ကအထုတ်เสียမလို့ဘူးလို့အဲ့တော့တန်တရားနဲ့နိဗ္ဗာန်ဆိုတန်တရားထဲမှာခန္ဓာရီဟာဆက်စဲမပြတ်ဖြစ်တယ်ပြောင်းပြန်ကြည့်လိုက်မဲ့ဆိုရင်နိဗ္ဗာန်မှာခန္ဓာ၄ဖြစ်မှုမရှိတော့ဘူး။တန်တရားထဲမှာအဖြစ်ရှိတယ်၊နိဗ္ဗာန်မှာအဖြစ်မရှိဘူး။တန်တရားမှာခန္ဓာရှိတယ်၊နိဗ္ဗာန်မှာခန္ဓာမရှိဘူး။အဲ့တော့ဒီလိုခက်ခဲတဲ့နိဗ္ဗာန်ကိုသွားဖို့ဆိုတဲ့နေရာမှာယေရှုဘုရားကမဂ္ဂင်၈ပါးအကျင့်တရားဆိုတဲ့လမ်းစဉ်ကိုချမှတ်ပြီးတော့ပေးထားတယ်။ဒါသွားရင်ဘာနဲ့သွားရမလဲ?ဒါနဲ့သွားရမယ်။ဒါကြောင့်မလို့မက္ခဆိုတဲ့စကားလုံးကိုအသုံးပြုခဲ့တာ။အရိယောအထင်ကြီးကောမက္ခော။တပည့်စကြတဲ့မှာမြတ်စွာဘုရားဟောတဲ့ယံခောတဗိခွေမစ္စည်းမပฏิပဒာတထာရဏအဖိတံဗုဒ္ဓါဆို။အဲ့မှာမဂ္ဂင်၈ပါးအကျင့်တရားကိုဟောထားရတာဖြစ်တယ်။အဲ့ဒါနိဗ္ဗာန်သွားဖို့လမ်းကြောင်းပေးခဲ့တာအဲ့တော့မဂ္ဂင်၈ပါးဆိုတာအကျဉ်းအဖြစ်ပြောမယ်ဆိုလို့ရှိရင်သီလရဲ့သမာဓိရဲ့ပညာရဲ့ဒီသုံးခုပဲဖြစ်တယ်သီလနဲ့သမာဓိကပညာကိုအထောက်အကူဖြစ်ဖို့ရာအခြေခံနေဖြစ်တယ်အဓိကတော့နိဗ္ဗာန်ကိုသွားဖို့ရာအတွက်ပညာကိုအဆင့်မြင့်ယူရမှာပဲဖြစ်တယ်အဲ့ဒါကိုဝိပဿနာလုပ်ငန်းစဉ်နဲ့ပြောမယ်ဆိုလို့ရှင်စင်ကြယ်မှု90လူရဲ့စိတ်ဟာလူရဲ့တဏှာမှာဖြစ်တဲ့ပညာဟာလုံးဝစင်ကြယ်သောမှအစင်မြင့်ဆုံးပညာရောက်မှနိဗ္ဗာန်ဆိုတာကိုတွေ့နိုင်မှာပတိရိယပုရုပါရုဆိုတာတွေဟာပဂရီမျက်လုံးနဲ့ကြည့်လို့မမြင်ရဘူး။မိုက်ခရိုစကုပ်တို့လိုအင်အားကြီးတဲ့
မမလူနဲ့ကြီးမတာလဲမြင်နိုင်သလိုပဲအဲ့တော့နိဗ္ဗာန်ကိုသမ္မာပညာမျိုးနဲ့မမြင်နိုင်ဘူးဒါကြောင့်မို့လို့အကောင်းဆုံးအမြင့်ဆုံးအဆင့်ရအောင်အသန့်ဆင့်ဆုံးပညာရအောင်ကြိုးပမ်းအထောက်တာအဲ့တော့ဒီလိုမိမိရဲ့ပညာကိုအဆင့်မြင့်ဖို့ရအတွက်မြတ်စွာဘုရားကလမ်းစဉ်9ရက်ချမှတ်ပေးထားတယ်မဂ္ဂင်၈ပါးဆိုတဲ့လမ်းစဉ်မဂ္ဂင်၈ပါးကအလုံးသိကြတဲ့အတိုင်းပဲအမှန်မြင်ခြင်းကစထားတဲ့မဂ္ဂင်၈ပါးအဲ့ဒီမဂ္ဂင်၈ပါးကိုမဂ္ဂဆိုတဲ့နာမည်ဘာကြောင့်သုံးထားတယ်လဲဆိုရင်နိဗ္ဗာန်တ္ထိကေဟိမဂ္ဂိယတိတိမဂ္ဂောနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်တွေဒါကိုရှာရမယ်နိဗ္ဗာန်သွားခြင်းလို့ရှိရင်တခြားမလုံးနဲ့ဒီသမ္မာဒိဋ္ဌိစတဲ့အယီချင်းတွေကိုရအောင်လုပ်ရမယ်လို့ဆိုလိုတယ်။အဲ့ဒီအယီချင်းတွေနဲ့မှနိဗ္ဗာန်ကိုသွားလို့ရ။မက္ခိယတိနိဗ္ဗာန်တ္ထိကေဟိမက္ခိယတိခဝေတိယတိတိမက္ခောနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်တွေရှာရမယ်တရားလို့သူဆိုလိုတယ်။ဟုတ်ပြီနိဗ္ဗာန်လိုချင်လို့ကိုရှာရမှာနိဗ္ဗာန်ကိုမရှာဘဲနဲ့နိဗ္ဗာန်ရောက်ကြောင်းတရားကိုပဲရှာတယ်။အတိဗေကအဲ့လိုနိဗ္ဗာန်ရကျင်ရင်မဂ္ဂင်၈ပါးအကျင့်တရားကိုရှာရှာရဲဆိုတာကျင့်သုံးတာပေါ့ဒါဖြင့်ဟုတ်ပြီနိဗ္ဗာန်ရကျင်လို့မဂ္ဂင်၈ပါးရှာရဲဆိုရင်မဂ္ဂင်၈ပါးတွေ့တော့နိဗ္ဗာန်ကိုဘယ်သူကရှာပွေပေးမှာတော့ဆိုသူတို့ကပဲရှာပွေပေးမှာနော်နိဗ္ဗာန်မဂ္ဂတိကဝေတ္တိတိမဂ္ဂောသူများကလာရှာပေးမှာမဟုတ်ဘူးကိုရှာလို့ရလာတဲ့ဒီမဂ္ဂင်၈ပါးကပဲနိဗ္ဗာန်ကိုရှာပေးမှာစိတ်ပူစရာမလိုဘူးเนาะမဂ္ဂင်၈ပါးအကျင့်တရားရလိုက်တာနဲ့နိဗ္ဗာန်ကိုသူတို့ကရှာပေးလိုက်မယ်အဲ့တော့နိဗ္ဗာန်ရှာပေးတယ်ဆိုတာဘယ်လိုနည်းနဲ့ရှာပေးတာရောလို့ဆိုရင်နောက်တတိယအဓိပ္ပာယ်ကိုကြည့်ဖို့မဂ္ဂဆိုတဲ့တကယ်လုံးလေးမှာမရဲ့ခရဲ့နှစ်ခုရှိတယ်မကမာရဆိုတဲ့အထိပ္ပယ်နဲ့ခကသွားရောက်ခြင်းဆိုတဲ့အထိပ္ပယ်ကိလေသာမာရဏောနိဗ္ဗာန်ခိသတိတိမက်ခောမဆိုတာကိလေသာတွေကိုဖျက်ဆီးလိုက်တယ်ဖယ်ရှားလိုက်တယ်ခကနိဗ္ဗာန်ကိုပို့ဆောင်ပေးတယ်ဒီမဂ္ဂင်၈ပါးကပဲတစ်ဖက်ကကိလေသာတွေကိုဖျက်ဆီးပြစ်ပြီးတော့တစ်ဖက်ကနိဗ္ဗာန်ကိုပို့ပေးလိုက်တယ်တော့ဘုရားရဲ့ဟောကြားတဲ့တန်တရားနဲ့နိဗ္ဗာန်ဤစနစ်ကအိမဓမ္မစနစ်ကြနိဗ္ဗာန်သွားခြင်းနဲ့ဆိုလို့ရှင်သွားလို့ရအောင်နိဗ္ဗာန်ဆိုတာပါလေဆိုတာလဲရှင်းရှင်းလင်းလင်းဟောထားတယ်နိဗ္ဗာန်သွားဖို့လမ်းစဉ်ကိုလည်းပဲပုံမှန်ချမှတ်ပေးထားတာဖြစ်တယ်ရှောင်းရောင်းဝါဝါဟိုလိုလိုဒီလိုလိုပြောတဲ့ဘာသာတရားမျိုးမဟုတ်ဘူးအတိလင်းရှင်းရှင်းလင်းလင်းလမ်းစဉ်နဲ့လှုပ်ထုံးနဲ့ပြီးပြင်းသတ်မှတ်ဖော်ပြထားတာဖြစ်တယ်။အဲ့ဒါမှတိကျသေးကြတယ်။အကြောင်းအကျိုးစီလျော်ညညွတ်စွာဟောကြားထားတဲ့တရားဖြစ်တယ်လို့။ဟုတ်ပြီ။မက္ခဆိုတဲ့သက္ကလုံးလေးရဲ့အဓိပ္ပာယ်၃မျိုးထပ်ပြီးတော့မှတ်သားကြည့်။မက္ခဆိုတာမက္ခင်၈ပါး။မက္ခင်၈ပါးနဲ့ဖွဲ့စည်းထားတဲ့ဒီအုပ်စုလေးတမဒိဋ္ဌိတမသင်္ကပ္ပတမဝါစာတမကမ္မဋ္ဌတမအာဇီဝတမဝါယမတမတတိတမသမာဓိတနည်းအားဖြင့်အကျဉ်းချုပ်လို့ရှိရင်တမဒိဋ္ဌိနဲ့တမသင်္ကပ္ပကပညာတမဝါစာတမကမ္မဋ္ဌတမအာဇီဝကသီလတမဝါယမတမတတိတမသမာဓိကတမာတိသီလတမာတိပညာအဲ့ဒီ၃မျိုးပဲအဲ့ဒီသုံးမျိုးသည်နိဗ္ဗာန်သွားခြင်းလို့ရှိရင်အဲ့ဒီသုံးမျိုးကိုရအောင်ရှာရှာတယ်ဆိုတာအဲ့ဒီသုံးမျိုးကိုကိုယ်တဏ္ဍာမှာရအောင်ကြိုးစားသီလကိုတိုးမြင့်တမာတိကိုတိုးမြင့်ပညာကိုတိုးမြင့်ဒါဖြင့်နိဗ္ဗာန်ကိုဘယ်သူကရှာပေးမှာတော့ဆိုရင်
အဲ့ဒီသီလသမားဤပညာကပဲရှာပေးပါဘယ်ပုံပဲနှိရှာတာတော့ဆိုရင်ကိလေသာတွေကိုဖယ်ရှားပြီးတော့နိဗ္ဗာန်ကိုပို့ဆောင်ပေးလိုက်တာအဲ့ဒီနည်းနဲ့ရှာပေးတာကိလေသေးမာရင်တော့နိဗ္ဗာန်ကိစ္စတီတီမဲ့ကောတစ်ဖက်ကကိလေသာတွေကိုဖယ်ရှားပြီးနိဗ္ဗာန်ရောက်အောင်ပို့ဆောင်ပေးလိုက်တယ်ဒီမဲ့ကင်၈ပါးကပဲအလုံးလုံးသွားတယ်လို့သူတို့ပြောတယ်အဲ့တော့ဘုရုပ္ပဒနိဗ္ဗာန်ဆိုတာအမြဲတမ်းစနစ်တကျဖြစ်လို့တမန်အပြည့်နိဗ္ဗာန်နိဗ္ဗာန်နဲ့ပြောရတာလွဲတော်လဲပဲချင်းချင်ကျုပ်ကိုအထုဖို့ရအတွက်အဆင့်ခုနှစ်ဆင့်ရှိတယ်နော်အဲ့ဒီခုနှစ်ဆင့်ကိုမှတ်သားနိုင်ကြရအောင်အဆင့်ခုနှစ်ဆင့်ဟာအသိပညာကိုကြည်လင်တောက်ပစေတဲ့အဆင့်ခုနှစ်ဆင့်ပဲဖြစ်တယ်အဲ့ဒီအဆင့်ခုနှစ်ဆင့်ကိုဝိသုဒ္ဓိခုနှစ်ပါးလို့လည်းခေါ်လို့ရမယ်ဝိသုဒ္ဓိဆိုတာအသိဉာဏ်ကိုစင်ကြယ်သွားစေတာအညစ်အကြေးတွေကိုဖယ်ရှားတာဝိသုဒ္ဓိလူတွေရဲ့စိတ်အစဉ်ထဲမှာကိရိတာဆိုတဲ့အညစ်အကြေးတွေဟာတန်တရားကနေထက်တလဲလဲပါနေသည့်အတွက်ကြောင့်ဖွရှော်လို့မလွယ်လောက်အောင်ချီတက်ထုတက်နေတယ်အဲ့ဒါတွေကိုအဆင့်ခုနှစ်ဆင့်နဲ့ဖယ်ရှားပြရမယ်လို့ဆိုလို့တစ်ဆင့်နဲ့တော့မရဘူးအဆင့်ခုနှစ်ဆင့်နဲ့ဖယ်ရှားအဲ့ဒီခုနှစ်ဆင့်နဲ့ဖယ်ရှားပုံတွေကိုမှတ်သားနိုင်ကြည့်ဖို့စနစ်တကျသွားတယ်သူကအဓိကကတော့သီလသမာဓိပညာที่3ခုပါပဲအဲ့တော့ပရမအစဉ်အနေနဲ့ကကာယကံဝစီကံအနေနဲ့ညှင်းနှွမ်းနေတဲ့အဆင့်ကိုသီလနဲ့ဖယ်ရှားပြရမယ်ဒါကြောင့်မို့သီလဝိသုဒ္ဓိတဲ့နံပါတ်1ပညာအတွက်သီလကိုရင်လောက်ရမယ်ဘာကြောင့်သီလမစင်ကြဲပဲနဲ့ပညာဆိုတာမဖြစ်နိုင်ဘူးဒါကြောင့်မို့သီလစင်ကြဲမှုကိုရင်လောက်ရမယ်အစင်ကြော်လို့မရဘူးသီလကိုစင်ကြအောင်ရင်လောအဲ့ဒီစင်ကြတဲ့သီလကိုသီလဝိသုဒ္ဓိလို့ခေါ်တယ်ထူးထူးခြားခြားမဟုတ်ဘူးလူအကြောင်းနေနေနဲ့၅ပါးသီလပဲအဲ့ဒီ၅ပါးသီလကိုတကယ်ကိုမျက်မျက်နှုံနှုံအသက်တဲ့တမိုးထားပြီးတော့လုံးဝအစွန်အထင်မရှိအောင်စင်ကြအောင်ကြိုးစားအထောက်အပံ့သီလဝိသုဒ္ဓိဆိုတာဟာပြောမယ်ဆိုရင်တော့လွယ်တဲ့ရောင်ရောင်နဲ့ဒီအဆင့်မှာပဲနိဗ္ဗာန်သွားဖို့ရအတွက်နိဗ္ဗာန်တက်ဖို့ရအတွက်ဒီအဆင့်မှာပဲလမ်းကျသွားနိုင်တယ်နော်ဒီအဆင့်မှာပဲလမ်းကျကုန်တာပဲသီလကိုစင်ကြယ်အောင်လုပ်ရမယ်ဒါပေမဲ့သီလစင်ကြယ်တာကဘလို့အကျိုးရှိတာတုံးဆိုရင်သီလအဝိပတိတာရရတယ်ကိုယ်ချင်းသီလစင်ကြယ်ပြီဆိုရင်အဲ့ဒီလူဟာစိတ်နှလုံးအေးချမ်းတယ်စိတ်နှလုံးချမ်းသာတယ်စိတ်နှလုံးကြည်သာတယ်လို့ပြောတယ်ဝိပတိသာရဆိုတာပြန်တွေးလိုက်လို့ရှင်စိတ်ထဲမှာဩမချီလင်ဘူးမဟုတ်တာလှုပ်ထားတဲ့လူကပြန်တွေးလိုက်လို့ရှင်စိတ်ထဲမှာမချီမလင်ဖြစ်တယ်သီလဆောက်တည်ထားတဲ့ပုဂ္ဂိုလ်ကသီလပြည့်စုံပြီဆိုလို့ရှင်ကိုယ်တည်လာကိုပြန်စဉ်းစားလိုက်ရင်စိတ်ထဲမှာကြည်လင်သွားတယ်။နော်ဝိပတိတာရဆိုတာဝိဆိုတာဖောက်ဖောက်ပြန်ပြန်ပတိတာရကပြန်အောင်မေ့တာ။ပြန်တွေးလိုက်တိုင်းစိတ်ညစ်စရာတွေဖြစ်တယ်။တည်လာရှိတဲ့ပုဂ္ဂိုလ်ကပြန်တွေးလိုက်တိုင်းစိတ်ချမ်းသာစရာဖြစ်တယ်။ဟောတည်လာပြည့်ပြီဆိုရင်ပြန်တွေးလိုက်တိုင်းစိတ်ညစ်စရာဖြစ်တယ်။အော်ငါပဏာတိဝရမလုံးဘူးငါသိရင်ငရဲများကြမလားအာဒိနာဒနာမလုံးဘူးကာမိတုမလုံးဘူးတော့ဘူတာဝါရမလုံးဘူးသူရမေရိယမလုံးဘူးတော့ဘဝများပြန်တွေးလိုက်လို့ရှင်ကိုတိလာကိုပြန်တွေးလိုက်လို့ရှင်ကျိုးပေါက်ပြောင်းချမ်းနေတဲ့တိလာပြန်တွေးလိုက်တိုင်းစိတ်မချမ်းသာမှုကိုဖြစ်စေတယ်အော်သီလပြည့်စုံပြီဆိုလို့ရှိရင်ပြန်တွေးလိုက်တာနဲ့အော်ငါသီလစင်ကြယ်တယ်ဆိုပြီး
ပြန်တွေးလိုက်တိုင်းစိတ်ထဲမှာကြည်နူးွက်ရဖြစ်တယ်အာဝိပတိတာရာဝိပတိတာရာကရုပ်ပြည့်စိတ်ပြည့်ပြန်လေးအောင်မေ့မှုစိတ်ပြည့်စရာပြန်လေးအောင်မေ့မှုအဝိတိတာရာဆိုတာစိတ်ချမ်းသာစရာပြန်လေးအောင်မေ့မှုဟုတ်ပြီစိတ်ချမ်းသာပြီဆိုရင်နောက်ကဘာဖြစ်လာတော့ဝမ်းမြောက်တယ်ဘာမောဇာဆိုတဲ့ဝမ်းမြောက်မှုဖြစ်တယ်ဝမ်းမြောက်တော့ဘာဖြစ်တော့ဆိုပီတိနှစ်ချိုင်းမှုတွေဖြစ်လာတယ်ပီတိဖြစ်တော့ဘာဖြစ်တော့ဆိုရင်ပတ္တိကိုယ်ရောစိတ်ရောငြိမ်းချမ်းသွားအေးချမ်းနေကိုယ်ရောစိတ်ရောငြိမ်းချမ်းနေတယ်ပတ္တိဘာဖြစ်တုံးဆိုပတ္တိဖြစ်တော့ဘာဖြစ်တော့ဆိုဒုက္ခစိတ်ချမ်းသာမှုကိုခံစားရတယ်အစိတ်ချမ်းသာတော့ဘာဖြစ်လဲဆိုရင်ဒုက္ခိနောစိတ်တံတမာတိယတိစိတ်ချမ်းသာတဲ့ပုဂ္ဂိုလ်ရဲ့ချမ်းသာတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာတည်ငြိမ်နေတဲ့အချမ်းသာတဲ့ပုဂ္ဂိုလ်ရဲ့စိတ်ကလှုပ်ရှားရင်ရိုက်နေတယ်ချမ်းသာတဲ့ပုဂ္ဂိုလ်ရဲ့စိတ်ကတည်ငြိမ်နေတယ်အဲ့တော့သီလကတမာတိကိုအကျိုးပြုလိုက်တာအဲ့တော့နိဗ္ဗာန်သွားခြင်းရဲ့အဲ့ဒီလမ်းကြောင်းအစားတီလာဒါနိဗ္ဗာန်သွားခြင်းလို့ရှိရင်တီလာဝိသုဒ္ဓိဆိုတဲ့ပထမအဆင့်ကစားလိုက်တယ်အဲ့တော့တီလာဝိသုဒ္ဓိကနိဗ္ဗာန်ကိုပို့ပေးလာလို့ဆိုပို့ပေးနိုင်မှု तू อ่ะ तू อ่ะပဲကိုပို့ပေးတာတော့ဆိုတမာတိစီကိုပဲပို့ပေးတယ်အဆင့်စင်သွားတာ तू อ่ะအဆင့်နဲ့သွားတာနိဗ္ဗာန်ရောက်ဖို့အစင်ပေါင်းအများကြီးသွားရမယ်အနည်းဆုံး9ဆင့်ပြထားတယ်ဒီမှာအဲ့တော့သီလဝိသုဒ္ဓိနဲ့စိတ်တည်ငြိမ်မှုကိုရစေတယ်ဟုတ်ပြီစိတ်တည်ငြိမ်သွားတယ်တမာတိတွေဖြစ်လာတယ်ဆိုရင်အဲ့ဒီတမာတိနဲ့တခါအရှိန်ဟုန်တိုးမြင့်လိုက်တဲ့အခါစိတ်တဝိသုဒ္ဓိဆိုတာစိတ်စင်ကြယ်မှုဆိုတာတမာတိကိုပြောတာတမာတိကနှမျိုးရှိတယ်။သမထကျင့်စဉ်ကျင့်လို့ရတဲ့တမာတိနဲ့ဝိပဿနာတက်တက်သွားတဲ့တမာတိ။တမာတိ၃ခုမှတ်သားရမယ်။ခဏိကတမာတိ၊ဥပ္ပစာရတမာတိ၊အပ္ပနာတမာတိ။ဝိပဿနာယာနိကပုဂ္ဂိုလ်တွေအနေနဲ့ဝိပဿနာတရားကိုတိုက်ရိုက်အားထုတ်လို့ရှိရင်ခဏိကတမာတိနဲ့သွားတယ်။ဒါစိတ်တဝိသုဒ္ဓိပဲခဏိကသမာဓိရ။အဲ့ဒီလိုမဟုတ်ဘဲနဲ့သဝထကိုအရင်ကျင့်ပြီးတော့မှသမာဓိထူတော်မှဝိပဿနာသွားမယ်ဆိုတဲ့ပုဂ္ဂိုလ်တွေအတွက်စံကျင့်စဉ်အတိုင်းပဲအာနာပါနာကိုရှုပြီးတော့ဥစ္စာရသမာဓိအပ္ပနာသမာဓိအပ္ပနာသမာဓိဆိုတဲ့ဇန်ရတဲ့အဆင့်မရောက်ဘူးဆိုရင်ဥစ္စာရသမာဓိသန္နာကတ်သွားတဲ့တမာတိစံမရဘူးဆိုရင်ဥပ္ပစာရတမာတိစံရလို့ရှင်အပ္ပနာတမာတိအပ္ပနာတမာတိကပို့ပြီးတော့တည်ငြိမ်နေဆွဲမြဲတယ်ဥပ္ပစာရတမာတိဆိုတာအနိနာကတ်သွားရုံပဲရှိသေးတယ်မရောက်ဘူးပေါ့အဲ့ဒီနှစ်ခုအထုတ်ပြီးတော့ဝိပဿနာကိုအခုလို့ရတယ်ဥပ္ပစာရတမာတိအပ္ပနာတမာတိရှိလို့ရှင်စိတ်တဝိသုဒ္ဓိဖြစ်သွားတယ်အဲ့တော့သီလဝိသုဒ္ဓိသည်စိတ်တဝိသုဒ္ဓိကိုအကျိုးပြုတယ်။သီလဝိသုဒ္ဓိမရှိဘဲနဲ့စိတ်တဝိသုဒ္ဓိမဖြစ်ဘူးလို့သူဆိုလိုတယ်။ဟော။ခန္ဓာသီလံအဝိဝတိတာရာယအဝိတိတာရောပါမောဇ္ဇထာယပါမောဇ္ဇပိဋိဋ္ဌာယဆိုအစင်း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 အကျိုးပြုသွားတာသူက။ဒါကြောင့်မို့အသိပညာရဖို့ရအတွက်ရှေ့ပိုင်းက၄ကျင့်ရမှာစင်ကြယ်မှု၂ရက်ပထမကကာယကံဝစီကံစင်ကြယ်မှုဆိုတဲ့သီလဝိသုဒ္ဓိဒုတိယကစိတ်စင်ကြယ်မှုဆိုတဲ့စိတ်တဝိသုဒ္ဓိအဲ့တော့သီလရယ်တမာတိရယ်ဒီနှစ်ခုဖြစ်သွားတယ်တမာတိဖြစ်ပြီဆိုတော့မှတမာဟိတောယထာဘုဒ္ဓံသာဏတိပတ္တိတမာတိရှိတဲ့ပုဂ္ဂိုလ်ကသာလဲအမှန်ကန်ကိုသိရှိနားလည်နိုင်တယ်အဲ့ဒါပညာကိုထောက်ကူပြုမှာဒါကြောင့်မို့နိဗ္ဗာန်ကိုသွားခြင်းသီလဝိသုဒ္ဓိအရင်ရအောင်လုပ်ပ
ပြီးပြီဆိုရင်စိတ်တဝိသုဒ္ဓိဝိပဿနာတရားသွားမယ်ဆိုလို့ရှိရင်ဝိပဿနာရဲ့အာယုံယုံနံပေါ်မှာရှိမယင်ကနေခဏိကသမာဓိဆိုတာဖြစ်မယ်အဲ့ဒီခဏိကသမာဓိနဲ့ဝိပဿနာညာဖြစ်အောင်လုပ်ရမယ်အဲ့တဝထကိုအထုတ်ပြီးတော့မှဝိပဿနာသွားတဲ့ပုဂ္ဂိုလ်ကြတော့ဥ္စရသမာဓိသို့မဟုတ်အပ္ပနာသမာဓိအဆင့်ရောက်ပြီးဆိုတော့မှဝိပဿနာကုပြီးတော့အထုတ်တယ်အဲ့တော့ဒီဝိသုဒ္ဓိ9ပါးဆိုတာအခုသီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိဒီနှစ်ခုသည်ပညာရဲ့မူလဖြစ်တယ်နော်ပညာရဲ့အရင်အမြစ်ဖြစ်တယ်အကယ်၍သူတို့မပါဘူးဆိုရင်ပညာဟာအမြစ်ပြတ်နေတယ်လို့ဖြစ်မှာရှည်တော်ပြည့်ပြတ်နေတဲ့သစ်ပင်တစ်ခုဟာအစီပင်နိုင်ခြင်းရှိမှာမဟုတ်ဘူးအဲ့ဒါကြောင့်မလို့ဝိပဿနာပညာယဉ်တန်စေဖို့အတွက်ဒီအမြင့်ရှင်သန်နေဖို့ကလိုအပ်တယ်။သီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိသည်ပညာမူလပညာမူလလို့ခေါ်တယ်။ပညာရဲ့အမြင့်နှစ်ခုအဲ့ဒီအမြင့်နှစ်ခုကိုရှင်းသန်အောင်ကြိုးစားပြီးတဲ့အခါကျတော့ပညာတရီရဆိုတဲ့ကိုထီက၅ခုရှိတယ်။အလိုဘောနောဝိသုဒ္ဓိ9ပါးလို့ခေါ်တယ်။ကိုယ်ဒီ၅မျိုးပညာကိုပဲခေါ်တာဒါတွေကပညာကိုပဲအဆင့်၅ဆင့်တခါထပ်လို့အောင်ပညာမရခင်သီလနဲ့စိတ်ဓာတ်ဆိုရဲသီလဝိသုဒ္ဓိနဲ့စိတ်ဓာတ်ဝိသုဒ္ဓိကပညာမဟုတ်ဘူးသီလနဲ့သမာဓိနှစ်ခုအဲ့တော့ပညာကြတော့ဒိဋ္ဌိဝိသုဒ္ဓိကင်္ခာဝိတရဏဝိသုဒ္ဓိမေဃမေဃညာနာဝိသုဒ္ဓိပတိဝရာညာနာဒသနာဝိသုဒ္ဓိညာနာဒသနာဝိသုဒ္ဓိလို့အဆင့်50တခါထပ်ပြန်အဲ့ဒီကျတော့မှနိဗ္ဗာန်တွေ့မှာနိဗ္ဗာန်သွားဖို့ရအတွက်ဒီစင်ကြယ်မှုတွေကိုအရင်ကြိုးစားလောကမှာရှိတဲ့တရားဝါးတွေဟာသီလဝိသုဒ္ဓိအဆင့်နေမယ်နိဗ္ဗာန်ရောက်ဖို့အဝေးကြီးသီလဝိသုဒ္ဓိအဆင့်မှာတည်းမဲ့လန်ကြကုန်ကြတယ်ဖျားပွင့်နဲ့အိန္ဒိယနိုင်ငံပဲကြည့်လိုက်သီလနဲ့မိမိရဲ့အသိဉာဏ်ကိုဆေးကြောရမယ်ဆိုတာကိုမသိတော့ဘူးဘာနဲ့ဆေးကြောနေကြတော့ဆိုရင်ရေနဲ့ဆေးကြောတာဥရကတုတ်တီတဲ့အိန္ဒိယနိုင်ငံမှာခနေ့ထီတော့လူတန်ပေါင်းများစွာဆောင်းရသည်မှာဆိုရေချိုးစင်းကြတာကြောက်ဥကြလိုက်မယ်နော်အဲ့ဒါဘာလှုပ်ထားတော့ဆိုရင်တနစ်တာမကောင်းမှုလှုပ်ထားတာတွေကိုကိုယ်ရေချိုးလိုက်လို့ရှင်အဲ့ဒီအကုသိုလ်တွေအကုန်လုံးစင်ကြဲသွားတယ်ဆိုရယ်ယုံကြည်ကျင့်နေလုံနေတာအဲ့ဒီကလေးကသီလဝိသုဒ္ဓိအဆင့်မှာတယ်မဲ့နိဗ္ဗာန်ရောက်ဖို့လမ်းချော်သွားပြီအဲ့ဒီအဆင့်မှာပဲလမ်းချော်နေကြတာနော်တခြားဘာသာတွေမှာအဲ့ဒီအဆင့်နဲ့တင်သွားရောရှေ့မတက်နိုင်တော့ဘုရားဘာသာမှာနိဗ္ဗာန်တွေ့ဖို့ဆိုတာအဆင့်9ဆင့်ပြေးထားတာအဲ့ဒီနံပါတ်1သီလဝိသုဒ္ဓိအဆင့်မှာနေမယ်သီလနဲ့ဆေးကြောရမယ်ဆိုတာမသိပဲနဲ့ရှေ့နဲ့ဆေးကြောတန့်စင်မှုကိုပြုလုပ်ကြတယ်ဒါမို့အိန္ဒိယနိုင်ငံမှာခင်ကမြစ်ထဲသွားပြီးတော့ရေချိုးကြတာဆောင်းရသည်မှာဆိုရင်သူတို့နှက်ခတ်နဲ့အလိုက်ရေချိုးကြတယ်ဖက်ကုဏီနှက်ခတ်ဆာတပေါင်းလရသည်မှာဖက်ကုဏီနှက်ခတ်ထွက်တဲ့အချိန်မှာတန့်စင်လိုက်လို့ရှိရင်တနစ်တာလှုပ်ထားတဲ့မကောင်းမှုအကုသိုလ်တွေကိုဆေးကြောပလိုက်တာရေချိုးလိုက်ရလို့ရှိရင်ကိုလုခဲ့တဲ့မကောင်းမှုအကုသိုလ်တွေဆင်ကျဲသွားတယ်ဒါအိန္ဒိယနိုင်ငံမှာအများစုယုံကြည်နေကြတာတချို့ဘာသာတွေကလည်းဘုရားသခင်သာဝရဘုရားသခင်ရှေ့မှာ confession လုပ်လိုက်တာနဲ့မကောင်းဘူးအဟုသူတွေစင်ကြဲသွားတယ်လို့ယူဆပြီးတော့ confession လုပ်နေကြတာဘုရားရှေ့ဒူးထောက်ပြီးတော့အပြစ်ကိုဝန်ခံလိုက်တာနဲ့အပြစ်တွေကိုစင်ကြဲသွားတယ်လို့ယူဆကြတာအဲ့ဒါတွေမကဘူးဒ
ဒီစင်ကြယ်ရေးလမ်းစဉ်တွေကအမျိုးစုံရှိတယ်။ရသော်ဗျာလက်ထက်မှာရောအခုခေတ်မှာရောစင်ကြယ်ရေးလမ်းစဉ်တွေကရသော်ဗျာချမှတ်တာသီလနံပါတ်၁စင်ကြယ်ရေးလမ်းစဉ်မှာပထမအဆင့်ပဲရှိတယ်။အဲ့ဒီပထမအဆင့်တော့မရောက်ကြဘူး။အဲ့တော့ဘုရားဟောကြားတဲ့နိဗ္ဗာန်ကိုရောက်ဖို့ဆိုတာအဝေးကြီးပဲ။နံပါတ်၁အဆင့်တော့မှလမ်းကျနေကြတယ်တချို့ကသံသရာသုတ်ထိတဲ့အဲ့ဒီဝါရလည်းရှိတယ်ဘာမှလုံးနေနဲ့မဟာကပ်ပေါင်း၄သန်း၈သိန်းပြည့်တဲ့နေ့ဟာသံသရာကလွတ်မဲ့နေ့ပဲဆိုပြီးတော့သံသရာသုတ်ထိတဲ့သံသရာထဲမှာအချိန်ကြာကြီးရက်စိတ်လို့ရှင်ဥပမာမဲ့အဲထောင်ကနေလွတ်ရစိတ်လို့ရှင်လွတ်တယ်ပေါ့အဲ့ဒီအတွေ့အမျိုးပဲသူတို့ကျင့်စရာမလိုဘူးသူကသူလွတ်ရစေသွားရင်လွတ်လိုက်မယ်မဟာကတ်ရှစ်တန်းလေးသိကဘာလူပိုက်ဖြစ်ဖြစ်ပညာရှိဖြစ်ဖြစ်သူတို့စာပေမှာဘလို့ဆိုထားတော့ဆိုရင်လူမိုက်ကလည်းတန်တရာထဲမှာပို့ငါလူမိုက်ပဲတန်တရာထဲမှာပို့နေမယ်ဆိုလို့မရဘူးရှစ်တန်းလေးသိပြည့်ရင်သွားကျွတ်ပြီပညာရှိကလည်းငါပညာရှိဆိုပြီးတော့ဒီအတွင်းကလွတ်အောင်ကြိုးစားမယ်ဆိုလို့လည်းမရဘူးရှင်းတန်းလေးသိမ့်ပြည့်မှပဲလွတ်မယ်အဲ့ဒါကိုတန်တရာသုတ်တိဝါဒလို့ခေါ်တယ်အဲ့ဒီဝါဒကိုဟောပြောသူကမက္ခလိကောသလပဲဖြစ်တယ်အဲ့တော့တန်တရာသုတ်တိဝါဒကတန်တရာထဲမှာအချိန်ကြာကြီးကျက်သူတို့သတ်မှတ်ထားတဲ့အချိန်ပြည့်သွားရင်သူကသူလွတ်သွားမှာဘာမှလုပ်မနေနဲ့လို့ဆိုတဲ့ဝါဒပဲတော့အဲ့ဒီမှာနေမဲ့သူကရှုံးသွားပြီနောက်တစ်ခုကတော့အာဟာရသုတ်တိတဲ့ဖျားလာတော့တောထွက်ပြီးတဲ့အခါမှာအစာအာဟာရတွေကိုနည်းနည်းစားပြီးတော့အစာဖြတ်ပြီးတော့ကျင့်မှုကြိုးစားခဲ့သေးတာလေအဲ့ဒါဘာလို့ကြိုးစားတာတော့ဆိုရင်အစာဖြတ်ခြင်းအဖြစ်လည်းပဲစင်ကြယ်နိုင်တယ်ဆိုတဲ့အယူဆအရာကြိုးစားတာအဲ့ဒါကိုအာဟာရသုတ်တိလို့ခေါ်တယ်အာဟာရဖြင့်တန်တရာဝကလွတ်နိုင်တယ်ဆိုရအကျင့်ပဲအာရဖြင့်စင်ကြယ်စေနိုင်တယ်ဗမာပြည်မှာလည်းပဲဘုရားဟောတာတော့မဟုတ်ဘူးမိလွတ်စားတယ်ဆိုပြီးတော့စားနေတဲ့လူတွေလည်းရှိတာမိလွတ်စားတယ်မိလွတ်စားတယ်ဆိုတာအသီးတွေပဲစားတယ်ပေါ့နော်အဲ့ဒါနဲ့တန်တရာဝကလွတ်တယ်လို့ယူဆရင်တော့တာမင်္ဂမှုရှိမှာမဟုတ်ဘူးတီလာထဲမှာလည်းမပါဘူးနော်မင်္ဂမှုမရှိနိုင်တချို့ကလည်းတတ်တလို့စားပြီးတော့ကျင်းတယ်ဒါအာဟာရနဲ့ပတ်သက်ပြီးတော့တတ်တလို့စားရင်နိဗ္ဗာန်ရတယ်ဆိုပြီးတော့ထင်ပြီးတော့ကျင့်မယ်ဆိုလို့ရှိရင်လည်းဒါလည်းမင်္ဂမှုမရှိဘူးအာဟာရသုတ်တိစာအဲ့ဒါနဲ့လည်းမဟုတ်ဘူးတဲ့အဲ့ဒီနည်းကလည်းပဲစင်ကြယ်တဲ့လမ်းစဉ်မဟုတ်ဘူးတဲ့မြတ်စွာဘုရားသူမျိုးစုံစမ်းသပ်ပြီးသားဗျာဆောဗျာတုတ်တန်တစ်ခုမှဟောတာလားအာဟာရသုတ်တိနဲ့တန်တရာလွတ်မဲ့ဆိုရင်နဲ့ငါဟာဒီအာဟာရမျိုးစုံနဲ့ကျင့်ပြီးတော့နေထိုင်ခဲ့ဘူးတဲ့တပည့်သူတို့ပြောတာလေကိုယ်စမ်းသပ်ပြီးသားမဟုတ်ဘူးတန်တရာသုတ်တိလည်းမဟုတ်ဘူးအာဟာရသုတ်တိလည်းမဟုတ်ဘူးခုနကဥရကသုတ်တိရေချိုးလို့ရှိရင်လည်းပဲအကုသိုလ်အညစ်အကြေးတွေကုန်စင်နေဆိုတာလည်းမဟုတ်ဘူးအကယ်၍ရေချိုးလို့အကုသိုလ်တွေတန့်စင်စင်ကြဲမဲ့ဆိုရင်ရေထဲမှာရှိတဲ့ငါးတွေမိချောင်းတွေကလည်းပဲအကုသိုလ်ကလွတ်ကုန်မှာပေါ့ရေတရဝါရီကအမြဲတမ်းရေချိုးနာပဲနေအဲသူတို့ကြတော့ဘာလို့မလွတ်လဲဒါဒါလည်းပဲရှုပ်တိမရှိတဲ့ခြင်းစဉ်တစ်ခုပဲလို့ဥရကသုတ်တိဆိုတာအဲ့တော့လူတွေဟာတရဝါတွေဟာနိဗ္ဗာန်ဆိုတဲ့တကယ်လွမြောက်တဲ့အဆင့်ကိုမမှန်ကန်ကမသိနိုင်တဲ့အတွက်ကြောင့်မမှန်ကန်တဲ့လမ်းစဉ်တွေပေါ်မှာယုံကြည်ပြီးတော့နိဗ္ဗာန်ဆိုတဲ့ပေါင်းရှားကိုရှားဖို့တော့ကြိုးစားကြတာပဲသူနည်းသူဟာလည်းကြိုးစားကြတယ်သို့တော့လွဲချော်ကုန်ကြ
မရောက်နိုင်ဘူးလမ်းนี่မမှန်ဘူးမမှန်တဲ့လမ်းนี่ကိုရှောက်လို့ရှင်ဘယ်တော့မှရောက်မှာမဟုတ်ဘူးလွဲချော်ကုန်ကြတယ်အဲ့တော့သီလဝိသုဒ္ဓိဒေဋ္ဌိဝိသုဒ္ဓိအဲသီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိအစ်င့်မှာတယ်မဲ့အလုံးလမ်းကျသွားပြီဒါပညာမရောက်သေးဘူးနော်အဲ့ဒီအစ်င့်နှစ်ခုနဲ့တယ်မဲ့နိဗ္ဗာန်နဲ့ဝေးကုန်ကြတယ်ပေါ့သူဆိုလို့လည်းပေါ့နော်အဲ့တန်တရားကလုံဖို့ဆိုပြီးတော့စိတ်တဝိသုဒ္ဓိရအောင်ဆိုပြီးတော့ကျင့်တယ်။ရသော်ပြမပြင့်မပွင့်ငယ်ဟာအလာရကာမတို့ဥဒကတို့ရာမပုဒ္ဒါတို့ဆိုတာဥဒကရာမပုဒ္ဒါသူတို့ဟာတပ္ပဒါကျင့်စဉ်ကိုကျင့်ပြီးတော့စိတ်တဝိသုဒ္ဓိနဲ့ကျိုးစားခဲ့တယ်။ဒါပေမဲ့သူတို့ရောက်တော့ရုပ်မဲ့ပုံရုပ်မရှိတဲ့ပုံနန္တရားတွေကြီးတာဖြစ်တဲ့ပုံကိုရောက်သွားကြတယ်အချိန်တန်လို့ရှိရင်သူတို့ဟာသစ်ဆုံးခြင်းနဲ့ရင်ဆိုင်ကြပြီးရင်သူတို့ရင်ထဲမှာရှိတဲ့မတန့်ရှင်းတဲ့ကိလေသာတွေကပြန်ပြီးတော့ထလာမှာဖြစ်လို့ positive ဖြစ်နေတဲ့ကိလေသာတွေကပြန်ပြီးတော့ activate ဖြစ်ပြီးတန်တရားထဲမှာလဲကြအောင်မှာသူတို့လည်းလမ်းဆုံးကိုတွေ့မသွားဘူး။ဒါကြောင့်မို့မြတ်စွာဘုရားကအာလရကာလမယသူ့ပေါ်မှာကျေးဇူးရှိတယ်။ဘုရားလောင်းတော်ထွက်လာခါစားတော့သူစီမှာနီးခံပြီးတော့သမထကျင့်စဉ်ကိုကျင့်ခဲ့ဘူးတယ်။ဥဒကရောအမဗုဒ္ဓါလည်းပဲကျေးဇူးရှိတယ်သူစီကိုသမထကျင့်စဉ်ကိုသင်ယူပြီးတော့ဘုရားလောင်းအနေနဲ့ကျင့်ခဲ့ဘူးတယ်။အဲ့ဒါတွေကိုအလုံးကိုစွန့်ဖယ်လိုက်တယ်ဘုရားလုံးစွန့်ဖယ်ပြီးတော့ကိုယ်ပိုင်ဤစနစ်နဲ့ဝိပဿနာဉာဏ်ကိုဝိပဿနာကျင့်စဉ်ကိုကျင့်မှဘုရားဖြစ်တာအဲ့ဒါကြောင့်မို့လို့ရသော်ဘုရားကနမေအစရိယောအတ္ထိငါမှနီးပြမဲ့ဆရာမရှိဘူးဆိုတာအဲ့ဒါကိုရွေးတာတပ္ပထာကျင့်စဉ်ကျင့်တော့ကတော့ဆရာရှိတယ်ဝိပဿနာကျင့်စဉ်ကြတော့သူ့ရဲ့အုံဝေးပဲကိုယ်ပိုင်လမ်းစဉ်ပဲအဲကိုယ်ပိုင်လမ်းစဉ်နဲ့နိဗ္ဗာန်ကိုရသွားတာအဲ့တော့ဟုတ်ပြီတန်တရားထဲမှာဒီစင်ကြယ်မှုအတော်အသင့်ရသွားတော့လဲပဲနိဗ္ဗာန်ရောက်လောက်အောင်စင်ကြယ်မှုအဆင့်တွေကိုမရောက်ကြလို့ဒီအဆင့်မှာပဲနိဗ္ဗာန်ဆိုတဲ့ထွက်ပေါက်ကိုမရောက်ရှိကြတော့ပဲနဲ့တန်တရားထဲမှာပြန်ပြီးတော့တဝဲလဲလဲဖြစ်သွားရှာကြတယ်အဲ့တော့မြတ်စွာဘုရားကနံပါတ်1သီလဝိသုဒ္ဓိနံပါတ်2စိတ်တဝိသုဒ္ဓိဆိုတဲ့သီလသမာဓိဒီနှစ်ခုဟာပညာစင်ကြယ်ဖို့ရအတွက်အထောက်အကူဖြစ်တယ်ပညာရဲ့အမြင့်ဖြစ်တယ်ပညာမူလဝိသုဒ္ဓိနှစ်ပါးလို့ခေါ်တယ်ပညာတရီရဝိသုဒ္ဓိဆိုတာကြတော့တကယ်သူတို့ကိုယ်တိုင်ကပညာရေးကြီးပဲကုန်လို့ပညာကိုပဲစင်ကြယ်မှု50နဲ့သွားရအောင်ဘုရားရဲ့တရားတော်မှာအသိပညာအရေးကြီးဆုံးပဲဒါမှမဟုတ်မဂ္ဂင်၈ပါးမှာသမာဓိဋ္ဌိကိုရှေ့ဆုံးကထားတာတန်တရားရဲ့ကျတော့ဘာကိုရှေ့ဆုံးကထားတော့ဆိုအဝိဇ္ဇာကိုရှေ့ဆုံးကထားတာတန်တရားကိုစတာတော့မသိတာတန်တရားကလွတ်ဖို့နိဗ္ဗာန်ရောက်ဖို့စတာတော့သိတာအဲ့တော့သိခြင်းနဲ့မသိခြင်းအဝိဇ္ဇာနဲ့ပညာဒီနှစ်ခုဟာတန်တရားလဲဖို့အတွက်အဝိဇ္ဇာတန်တရားလဲနေတာအဝိဇ္ဇာနိဗ္ဗာန်ကိုရဖို့ကြတော့ပညာသမထေတိအဲ့ဒီပညာကိုအဆင့်50နဲ့စင်ကြအောင်ဝိပဿနာကျင့်စဉ်ကျင့်တဲ့အခါမှာလေ့ကျင့်အထောက်ယူရမှာဖြစ်တယ်အဲ့ဒီဝိသုဒ္ဓိသီလဝိစိတ်တအဲဒိဋ္ဌိဝိသုဒ္ဓိရယ်ကင်ခာဝိရဏဝိသုဒ္ဓိရယ်မေဃမေဃညာဏတသနာဝိသုဒ္ဓိယေပฏิပရာညာဏတသနာဝိသုဒ္ဓိယေညာဏတသနာဝိသုဒ္ဓိယေအဲ့ဒီဝိသုဒ္ဓိ၅ပါးသည်ပညာရဲ့ကိုယ်တည်းပဲဖြစ်တယ်ပညာပဲဖြစ်တယ်ခုနသီလဝိသုဒ္ဓိနဲ့စိတ်တဝိသုဒ္ဓိကအမြင့်ပညာရဲ့အမြင့်ဒီ၅ခုကပညာကိုယ်တည်းဖြစ်တယ်ဆိုပညာကိုပဲဒီအဆင့်50နဲ့စင်ကြအောင်ကျိုးစားအထောက်အမှာဖြစ်တယ်လို့ဆိုလို့ရပေါ့
တရားချက်ကင်သူရချင်းပြိဿအပေါင်းတို့စနစ်တကျလမ်းညွှန်ပြထားတဲ့ရသော်ဘုရားရဲ့နိဗ္ဗာန်ကိုသွားရလမ်းခရီးဟာအခြေခံအဖြစ်သီလနဲ့သမာဓိကစထားပြီးအသိပညာကိုအစဉ်ငါးစဉ်နဲ့တွန်းမြင့်သွားတဲ့ဝိပဿနာကျင့်စဉ်ကိုဘယ်ပုံကျင့်ရမယ်ဆိုတာနောက်ရက်ဒီမှာဆက်ပြီးတော့နာယူမှတ်သားကြပါဘုရားဟောကြားတဲ့ဒီချင်းစဉ်အတိုင်းရုံရုံကြည်ကြည်နဲ့လိုက်နာကျင့်သုံးနိုင်ကြမယ်ဆိုရင်ဧကန်ဒိဋ္ဌတန်တရားကလွတ်ရနိဗ္ဗာန်ကိုရရှိနိုင်ကြမှာဖြစ်တယ်ဆိုတဲ့ယုံကြည်ချက်တရားတရားဖြင့်ကြိုးစားအထောက်နိုင်ကြပါစေကုန်သတည်း